ဟုတ်ပါတယ်ဆယ်လီယံတို့ဆန်ဂျီတို့နော်ဘန်တို့ကြောက်ကြားထဲမှာမုတ်ဂျေတွေ့တွဲလုံးတင်းအကျူရဂျမ်တမော့ော့တွဲလုံးပါနော်တင်းအကျူရတော့ကျွန်တော်မင်တီမင်နတော်ီကစ်ပီကီဖီကိုဖီဘကစ်ိုဘော့စ်လဘီစ်ယာဘနော့့အစ်တူလီယံခနိဲ့ကျွန်တော်ခိတ်တို့ဖြစ်ပါတယ်ဆိုတော့ခုဖတ်ကော e-sport first ban နေမြန်မာစစံလေးပဲအားလောက်လေးကိုထိတ်ဆုံးကနေတဲ့ပြီးတော့ ban ပေးထားပါဟုတ်တပါယ်တယ်ဒါဖဲကွန် e-sport ကတော့ဒါအတင်းကြီးတဲ့ဖြစ်တယ်သူတို့ရဲ့ဒါနော်အရှိမလဲဒါပုံလေး MSC နဲ့ပေါ့ screen ညာတောက်လျှောက် reset တွေတဲ့သူတို့မှာတိခဲ့ပါဘယ် hero က OP ဖြစ်မယ်ဘယ် hero ကပေးတင်တယ်ဘယ် hero မပေးတင်ပါသူတို့เนี่ยအကောင်းဆုံးတိရဖြစ်တဲ့အတွက်တပြက် Falcon Esports Draft ကိုတော့တေချာတော့ queue site ဖို့လိုတယ်တင်း HU အနေနဲ့မှားပြီးတော့ပေးလိုက်လို့မရအောင်တကောင်ပေးလိုက်တာလည်းတိတာပဲဗျာနော်သူတို့ရဲ့ဒါဟုတ်တယ် Falcon Esports ဟာဆိုတော့ draft pick ပိုင်းမှာတကယ်ကိုလိုရမယ်ပရိရဲ့ကြွယ်ဝရယ်ဆိုတဲ့ဒါနာမည်လေးတစ်ခုရှိထားတာဖြစ်တဲ့အတွက်သူတို့တင်းရဲ့ draft တွေဟာဆိုတော့ဒီနေ့မှာဘယ်လိုမျိုးလေးပုံစံမျိုးလေးနဲ့ပရိသက်ကို surprise တိုက်တဲ့ပုံစံမျိုးတွေမြင်ရအောင်မလဲဆိုတော့ဆက်လက်ပြီးကြည့်ကြရမယ်ဒီနောက်မှာဆိုရင်တော့ Team Azure အနေနဲ့ second ban မှာဆိုရင်တော့ Harry ကို ban ထားပြီးတော့တစ်ဖက်က Falcon Esports ကတော့ Chip ကို ban ထားပါတယ်ဟုတ်ပါတယ် Chip တို့ဘာလို့ဒါတင်းကြီးရတော်တော်ကြောက်တဲ့နေရာမှာပါဒီ late sprint တွေဒီမှာတို့ team fight တွေမှာတို့တာရဲဖြစ်တဲ့အတွက် chip ကိုတော့ကျွန်တော် ban လိုက်ပေါ့ဒီ falcon နေနဲ့တို့ first pick ကိုတော့ဘာရအောင်လဲပေါ့နော်နေတန်တို့ဘာလို့ရှိသေးတယ်နော် sanji ရဲ့နေတန်တို့ပြစ်ချတာလေးရှိတာလေးရှိမှလည်းမြင်ခဲ့ရတာဆိုတော့ဒီနေတန် swap မှာ roger swap မှာအများကြီးရတယ် metadata လေးရှိသေးတယ်ဗျာနော်ဒါ j3x ရဲ့ metadata တို့အဲ့တော့ဘယ်လို first pick ကြီးအများကြီးဗျာ angel လေးရှိသေးတယ်အဲ့တော့နည်းနည်းတော့ဒီ first pick data တစ်ခုမှာနော်တင်းအချွဲနေနေတော့တိုင်ပတ်နေတို့ဒါတကောင်လဲတကောင်ပွင့်မပေးတယ်မပေးနေပေါ့နော်ခုနပြော angel မပေးတာလို့ metadata မပေးလို့ဟုတ်တယ်ဒါလို့ဆိုတော့ Angela Medra လေးလွတ်နေသေးပါတယ်ဟုတ်ပါတယ်အဲ Federer လည်းလွတ်တယ်ရွေးချယ်စရာတွေကအတော်လေးတော့များပြားနေရအောင်တွေ့ရမှာဖြစ်ပြီးတော့ဒီမှာ Hackett ban သွားပါတယ် Hackett round เนาะဒါဒီလိုတင်းကြီးညာစောနိုင်တာဖြစ်တော့ Hackett round Hackett first play လောက်တော့မယူတော့ဘူးမတော်တော့တင်နေပေါ့เนาะအဲပွဲပြော Angela Pitt တွေကလည်းချင်တာလည်းဖြစ်မယ် Angela Pitt တွေကလည်းအရှိမလဲเนาะကျွန်ပူနွေးလေးပွဲပြီးွားတယ်เนาะဒီပါလေအဖိုရှိကီနဲ့အဖိုရှိကီနဲ့ကျော်ဖြစ်ချင်တာဖြစ်မှာ ው လေနော်လေဂိမ်းမှာအင်ဂျလာမေ့ဂျ်ကဒါမေ့တော့တော်တော်မလောက်တာတော့ခံစားခဲ့ရနော်အဲ့တော့ဒီအင်ဂျလာပစ်တေရလည်းပြုနေပြောရတော့ first pick နေတာတခုမှာတော့ကျော်မယူရဘန်းလိုက်တာကောင်းအောင်ပဲပေါ့နော် okay falcon e-sport first pick ကတော့မက်တာဖြစ်ပါတယ်တစ်ဖက်မှာဆိုတော့အခုအချိန်မှာပြန်ယူချင်တော့အင်ဂျလာဖက်ဒရင်လေးရမယ် okay ပါမမဟုတ်ရင် moscow ရမယ် angela fadrin moscow ပြနေတန်နေလက်ရှိသေးပြနော်အဲ့တော့ falcon တော့ရှင်းတယ်ပြဂီတိုင်ပါတီးနေတာဆိုလေအဲ့သူတို့เนี่ยဒီပွဲတော့ကျွန်တော်တိတ်ပြီး pressure တိတ်မရှိဘူးသူတို့ဆော့ရမှာ Okay အဲ့တော့ second pick ဒါ team adjurat အနေနဲ့အနေငယ်လေးတော့စဉ်းစားနေ Moscow first pick ဒီနောက်မှာဆိုရင်တော့ Angel ကတော့လိုချင်နေဆိုရင်တော့မှ third pick လောက်မှယူလဲပြဿနာတိတ်မရှိဘူးအဲ့တော့ Federer နဲ့တွဲပြီးတော့ယူပါပါဟုတ်ပါတယ်ဒါပေမဲ့ဒါ Medvedev ထွက်လာရင်နေဒါတို့မှာသူတို့เนี่ย Angel ကိုမသိမ့်တိတ်တော့မသုံးပါတော့ဒါ Medvedev Angel ကိုနည်းနည်းလေးတက်မှာဒါမျိုးပိုင်းဆိုင်ရော team fight တစ်ခုတော့တိုင်ပတ်သွားလိမ့်အဲ့တော့ Falcon Esports Barrett တို့တော့ယူထားတယ်။ကျွန်တော်ဘန်တို့ okay Sanji ရဲ့ hero Nathan ပဲ Sophie ယူထားသေးရဲ့ဗျ။အဲ့တော့ Nathan Nathan ကိုရွေးချယ်လာခဲ့။အဲ့တော့ Nathan versus Moscow ပုံစံမျိုးနဲ့မြင်တွေ့ရမှာဖြစ်ပြီးတော့တစ်ဖက်မှာဆိုရင်တော့ Minotaur Minotaur Federer ဒါကြီးကတော့ defenses အပိုင်းနဲ့ဒီ Team CC crowd control အပိုင်းမှာတော့တော်လေးတော့တောင်းတဲ့တွဲလုံးပေါ့။ဟုတ်ပါတယ်ဗျာ။နော်အဲ့တော့ဘာဖြစ်တော့ဒီ THU အနေနဲ့တို့ဒါဆိုတော့မဆိုးဘူးဗျာเนาะဒီ Fadrin Minotaur ဆိုတော့ဒီ Tartar Fight တွေကိုလဲဒါ Brad ရဲ့ခုနေပြောရင်ဒုက္ခပေးမှုတော့တိတ်ပြီးရှောင်ရလွယ်ပေါ့เนาะအဲ့တော့ Fadrin ရဲ့ရွေးချယ်တာလည်းအဆင်ပြေတယ်အဲသူတို့အနေနဲ့ဒီဘန်းမဲ့ဆိုတော့ဒီ Mage မှာနေအအောင်နောက်တဲ့ Visana တို့အဲ့မှာ Novaria တို့အဲ့လိုအောင်လေးဘန်းတော့ခုနပြော Lilia လို့လည်းရှိသေးတယ်เนาะဟုတ်တယ် Lilia လို့ပါလို့ Minotaur ဝင်လို့မရတဲ့ဘိုင်းတွေလည်းရှိတာဘူးတော့ဝင်တော့ဝင်လို့ရတယ်ဒါပေမဲ့အဲ့မှာအနောက်က Blind Damage တွေကိုဒုက္ခပေးနိုင်မယ်เนาะ Lilia လို့ပါလို့လည်းရှိသေးရဘူးအဲ့တော့ဟုတ်တယ်ဘာရွေးချယ်မလဲပေါ့နှစ်သင်းစလုံးမှာတော့အခုချိန်ထိလောက mid lane mage ကိုရွေးချယ်ရခြင်းမရှိသေးတာဖြစ်တဲ့အတွက်ဒါသူတို့မလိုချင်တဲ့မမြင်ချင်တဲ့ဟာလေးတွေတော့ပိတ်ထားတယ် Valentina ပိတ်ထားတယ်တစ်ဖက်ချက်မှာတော့ Falcon ကတော့ Yushan ကိုပိတ်လိုက်ပါတယ် Yushan တော့ပြန်လာတယ်ဒီလည်းမဆို backline control တော့ဝင်လာနိုင်တဲ့နှစ်သင်းစီကိုတည့်ပြီးဝင်လာနိုင်တဲ့ Yushan လေးတွေတော့ပိတ်ထားလိုက်ပြီဆိုတော့ဒါ less banning team ultra ဘာလေးမျက် ban သွားမလဲကျတော့ကြည့်ရအောင်မယ်နော်သူတို့ဘာများ ban မလဲပေါ့ဒီဖဲကွာတော့ဒီမက်တတာတို့ဗလာတီနာကိုတွဲလုံးလေးရှိခဲ့တယ်ပြီးရင်ဒါမုံနဲ့ JDX ဆိုတာတူတူပဲပြီးသူတို့ဒီနိုဗာရီယာပဲဘန်မလားပေါ့နော်နိုဗာရီယာနေတဲ့ပေးလိုက်တော့တော်တော်ဆိုးမှာဗျာဒီဖီရှင်ပိုင်းနေရောပြည့်ရတဲ့ rage တွေရောဘူးတဲ့မှာနေတာကောင်းကောင်းပစ်ချမှာဘူးလေဒီပွဲမှာစစ်စီဘန်သွားတယ်နှစ်သင်းလုံး mage မယူရသေးတဲ့အတွက်ပေါ့နော်အဲ့တော့သူတို့ကဒါလာမယ်မီနိုတောစီကနေပြီးတော့ပြန်ပြီး copy သွားမှာဆိုတဲ့အတွက်ကြောင့်ဒါဗလန်တီနာလေးကိုဒါဝိကျစ်တန်းကြီးပိတ်ပေးထားလိုက်တာဒါမှမဟုတ်ဂျန်နဲဟာရောဖွင့်လာသူတို့ကိုယ်လည်းမယူရသေးတော့အဲ့တော့ဒီပွဲမှာ Odette လေးပါမြန်တွေးလာရမလားပေါ့တစ်ဖက်မှာဆိုရင်လည်း Guiding Wing နဲ့ Odette နဲ့တွဲ
ဟုတ်ပါတယ်အကွက်တီးဒီမှာဆိုတော့မီနိုတောအိုဒက်ဒါမျိုးလေးတွေ့ရမလားပါဘာလို့ဆိုတော့ရှေးပိုင်းရက်တွေမှာကအိုဒက်နာအသုံးပြုမှုလေးခက်ဆိတ်ဆိတ်လေးပြင်ပြင်လာတယ်ဆိုတော့လीဖာရှာပြောလို့မရဘူးဖဲကွန်အီးစပေါ့ကဖာရှာတကယ်ကိုဖေဗရစ်ဖြစ်တဲ့အတွက်သူတို့အနေနဲ့ဖာရှာကိုအခက်ခဲဖြစ်တယ်ဆိုရင်တော့မှတဖက်မှာကောင်တာအများကြီးပါနေရယ်ဆိုရင်တော့မှထောက်တက်တဲ့အထဲမှာပါတယ်ဟုတ်ပါတယ်အဲ့တော့ရရင်ဝန်းဝန်းနဲ့ထောက်တယ်ဟုတ်ပါတယ်ဒါပေမဲ့အီးစပေါ့လို့တော့ဘန်တော့ဘန်တာတဲ့လဲဒီဘာရက်တို့ဘာလို့နည်းနည်းလေးဒီမှာချူတက်မိတည်နဲ့ခံရမှာဆိုတော့
ฮีโร่เลยหรอแพ้น่าเบียบยาเออจี้ยามเอซุยเกเบสบอลลีแอนตัวไม่ชื่อเลยป่ะตัวกระดีได้ป่ะเลยชื่อว่าซ่อได้ไม่เงยได้อ่ะป่ะเนาะอืมแต่แม้จี้จี้ป่วยก็รอกระดีดายังတော့ไม่ใจได้แท้มารอป่ะโอเคทอริสล่ะแต่defenses တအားများနေပြီ cc control ယူတာတွေတော်တော်လေးများနေပြီတော့ team actual ရဲ့ပထမပိုင်း၄កောင်ပစ်က late game ကိုတအားကြီးကိုရှောင်နေရလေးတော့မြင်တွေ့နေရပါတယ် damage လောက်ပါမလားပေါ့လေအဲ့တော့ဘာဖြစ်အတုံးကြီး၃កောင်နဲ့ကြောင့် mosco ဂျိုင်းမှာ mage တကောင်ကတော့ကြောင့်နည်းနည်း buff damage mage ကတော့၃ရတော့ပိုအဆင်ပြေမှာเนาะအဲ့လိုဒီဒါပါတော့ framage ကိုဘာလို့၃နိုင်တော့တိတ်မကြိုက်ပေါ့เนาะဒီမှာလောင်းကြီးပါလေရှိတော့ရှိတယ်လောင်းကြီးတော့ ban တာအဲ့တော့ fasha ရှိရောမယ်เนาะပါစာရှိမယ်တော့ဖီဇာနာရှိမယ်เนาะကြိုက်တာတော့ယူလို့ရပါစာဗဆာနာလီလီယာဟာကျွေးချက်စရာမစ်လိန်မေ့ချ်တွေကတော့အများကြီးကြံနေပါသေးကဲအဲ့တော့ဖဲကော e-sport နောက်ဆုံး less spin နှစ်ကောင်ကိုဘာလေးမြန်ရွေးသွားမလဲကဲဒီတန်အတွက်လဲကျွန်တော်တို့ဒီတရီဇလာကြီးကတော့တစ်ပတ်ကယူထားတာဆိုတော့တရီဇလာကိုထိမ့်မဲ့ကောင်ကသူတို့ဘာနဲ့ထိမ့်မလဲဘီနိုကတော့လို့ဝင်နေပြောရင်ဘနတာတို့ဘာလို့လဲရတဲ့ပလေယာဘူးအဲ့တမလားမသိဘူးသူတို့ဘာထွက်မလဲပေါ့เนาะချက်တော့ကြည့်ရเอซูเนี่ยเลยอ่ะอายี้จําได้บาร็กก็ ESV ซ่อပြီးတော့โนแลนดิโอเคလက်ပုဘာပြောတာဒါဘန်โนရဲ့လက်ပုပေါ့เนาะโอเคလက်ပုဖီဇာနာအဲ့တော့ crowd control တွေနဲ့တကယ် damage အားလီပိုင်းမှာလည်းလောက်တယ်เนาะအဲ့တော့ဒီ falcon pick ကအားလီတဲ့ mobility နဲ့မြင့်မယ်လေကင်းရောက်လေတာရှီးရတက်အောင်မဒီတင်းအချွေရဲ့ဘက်ကဒီတပတ်ကတက်လာမယ်ရှီးတွေနဲ့အားလီသူတို့တန်း damage တာဖို့အတွက်ကို instant ဖြတ်နိုင်တဲ့ mage ပစ်တာပို့အဆင်ပြေမယ်ပေါ့เนาะအဲ့လို fasha လိုကောင်းမျိုးလို့အာလီမက်ဂျစ်တမ်းမိတ်အများကြီးပြန်ပြီးလို့နေရဲ့ဒီမီနိုနဲ့သွားတာမီနိုဖက်ဒရင်ဖြစ်နေတဲ့အတွက်မက်ဂျစ်တမ်းမိတ်ကောင်းကောင်းဒါတွဲလုံးလိုက်နိုင်မဲ့တကောင်ကတော့လိုအပ်နေပြီမဟုတ်ရင်အာလီကလေးကဖိတာခံရလိမ့်မယ်အဲ့တော့ team extra less big million အတွက်ကိုဘာလီမြတ်ယူသွားမလဲသူတို့နေကြည့်တော့ကြည့်နေတာဘာလဲဆိုဘူးကိုက်မထင်လဲဝင်ပြောရသူ frame ပဲထွက်မလားပေါ့နော်ဒီမင်းတို့တော့ရဲ့ healing ဆေးတာနဲ့အာအရင်နိုင်သွားမယ် frame ဆိုတော့ဒီ mid တွေပါတော့ ਨੇ လိတ်အောင် target fight လိတ်အောင်နော်လီလီယာဟုတ်ကဲ့ပါ okay အဲ့တော့ okay ခုဆိုရင်တော့ Falcon Esport versus Team Actuary ရဲ့ best of 2 game 1 drop pick လေးကတော့ပြီးဆုံးလို့သွားပါပြီဒီ game 1လေးရဲ့ဒါပွဲစဉ်ကိုတော့တင်ဆက်ပေးမယ် caster တွေနဲ့အတူတူသွားပြီးတော့ကြည့်ကြည့်လိုက်အောင်ဟဲ့အားလုံးပဲပြန်လည်ပြီးကြိုဆိုလိုက်ပါရယ်ပြန်လည်ပြီးကြိုဆိုလိုက်ပါရယ် Jory ရဲ့ဒါ Game Force Mission 2024ရဲ့ May Group Stage Day 2ရဲ့ကြောင့်ပထမဆုံးတော့အဖွင့်ပွဲစီရတော့ပြီးဆုံးသွားပြီဒါကတော့ Match Number 2 Falcon Esports vs Team Actuary တို့ရဲ့ Best of 2 Series လေးပဲဖြစ်ပါရယ်ဗျာဟုတ်ပါတယ်အဲ့ဒါ Match Run မှာတော့တကယ်ကိုကောင်းကင်ကောင်းမွန်တဲ့ပွဲစဉ်တွေကိုကြည့်ရှုခဲ့ရပြီဆိုတော့ Falcon vs Team Actuary ဆိုတဲ့ပွဲစဉ်မှာလည်းပဲဆက်ပြီးတော့တကယ်ကိုကောင်းမွန်တဲ့ပွဲစဉ်တွေကိုမြင်တွေ့ရအောင်မလားဆိုတာကိုတော့ကြည့်ရှုရတော့မှာပါဟုတ်ပါတယ်ကဲဆိုတော့ Falcon Esports တော့ဒီပွဲမှာဒါ Recently တို့ဒါ Bando တို့ Jab Mock တွဲလုံးလေးနဲ့ပဲဗောနော်သူတို့ဒီ SMG နော်ဒီ live 9ရောက်နေပဲဂျာပွဲထွက်လာတဲ့ပုံစံလေးကိုတွေ့ရတယ်ကျွန်တော်ဒီဘက်ကတော့ဒါ kippy ဒါပြန်လည်ပြီးတော့ပါတော့ပါဝင်လာခဲ့ပြီဗျသူတို့မှာတော့နည်းလေးဒါ row တွေပါချိန်တဲ့ပုံစံလေးတော့မနေ့ကလေးတွေ့ရတယ်နော် team edge တွေဟုတ်တယ်ဟုတ်တယ်အဲ့တော့ဒါ lane ကြီးအဲ့လိုမျိုးဒူပါချိန်ပြီးတော့ row တွေပါအကုန်ချိန်တာမျိုးပြီးတော့တွေ့ရှိတာရယ်ဗျနော် team edge တွေအနေနဲ့ကတော့အဲ့တော့ဆက်လက်ပြီးတော့ပဲဒီပွဲစဉ်မှာလည်းပဲပြန်လည်ပြီးတော့တုံးလာတာတော့ kippy နဲ့ sanji အဲ့တော့သူတို့ရဲ့ဒါ goal line တာနှစ်ယောက်ကတော့ nolan နဲ့ခုန bosco ကတော့ jd ရှေ့ရ match 1ပွဲစဉ်မှာလည်းအဲ့ဒီ goal line တာနှစ်ယောက်ကိုမြင်တွေ့ခဲ့ရပြီးသွားပြီးဆိုတော့ဒီမှာလည်းထပ်ပြီးတော့ဒီ hero တွေကိုပဲအဲ့လိုမျိုးမြင်တွေ့လာတယ်ဒီတစ်ခါမှတော့ဘယ်သူကပို့ပြီးတော့တာမယ်ခုနအတိုင်းဆိုရင်တော့ nolan ကတော့
ို့ပြီးတော့ဟိုနေချပိုင်းရပို့ပြီးတော့တာတလို့မျိုးတော့မြင်ရတယ်ဗောနော်ဟုတ်တယ်ဆိုတော့နည်းနည်းလေးပြန်ပြီးတော့ကြည့်ရမှာဒီက Reasoning ရဲ့အဲသူ့ရဲ့ဒီ Tenor Wagon ဗောနော် Tenor Wagon တစ်ဖက်ကမိုင်းမင်းတီကိုဒါရောက်သူ့အနေနဲ့ဒီလိုမျိုးငုံထားနိုင်မယ်ဆိုရင်တော့ Static Objective မှာပို့ပြီးတော့အားတောင်းနိုင်တယ်သို့မဲ့ကျော်တစ်ဖက်ကပြန်ကြည့်ရမယ်ဆိုလဲ Price Award Retreat နဲ့တဲပေါက်လို့ရတယ် Double Retribution ရှိရတဲ့အတွက်ကြောင့်ပဲဒါသူဒီလဲကျော်အားသာချက်တစ်ချက်တော့ရှိတယ်ဗျပြီးတော့ဒီပွဲမှာလပုလပု ESP တွေပါပြန်ပြီးတော့တွေ့ရပြီဗောနော်ဟုတ်တယ်ဆိုတော့ WWE တော့ပြန်ပြီးတော့3-3လာခဲ့တဲ့ ESPN Lane ဒီမှာလဲအဓိကတော့ initiator ကောင်းအောင်တော့ battery ရောအများကြီးဆုံးဖြတ်လို့ဖြစ်သွားဆိုတော့ Bolhammer Trizzle ဝိုင်းပြီးတော့တိတ်နေရ3ရုပ်ပေါင်းပြီးတော့ Vegas နဲ့အတူပဲ Vigo ဒီတီဝါခဲ့ပါတယ်နောက်ဆုံးဒါ retreat ပေးတာဖြစ်တဲ့ကြောင့်မလို့တော့တီဝါခဲ့ရတယ်အဲ့တော့လက်ရှိမှာတော့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့တစ်ဖက်က Barrett နေတဲ့က retribution တော့ GM နေသေးဘူးဒါတော့သူ့ရဲ့ဒါ teammate နေနေတော့တည့်တည့်မှာပါဟုတ်တယ်ကျွန်တော်တစ်ဖက်ကနေပြီးတော့ main team တော်တော်လေးတော့သူ့ရောတော့တော်ရတော့ကိုင်းသွားပြီဗျအဲ့တော့ Bano နေနေကလည်းသူ busy fighter ကြီးပါအကုန်လုံးပေးပြီးတော့တစ်ဖက်ကဂျန်ကင်လောက်မောင်းထုတ်တာတွေအချိန်တိုင်းတာတခုဆွဲဆန့်နေရဗျအဓိကသူတို့ဘက်မှာဂျန်ကင်လောက် retribution မရှိဘူးလေမခေး flicker တုံးပြီးတော့ပြန်ပြေးလိုက်ရတယ်ဆိုတော့ကျွန်တော်တက်တဲ့ပတယ်မှာတော့တေချာပေါက်တစ်ဖက်ကဒီ Falcon Esports အနေနဲ့အသာစီးရရှိသွားပြီလို့ပဲပြောရမှာပေါ့နော်ဖဲကိုအနေနဲ့ကဒီပွဲစဉ်မှာသူတို့နေဒီဘက်မှာလည်း target dive တွေတစ်ဖက်မှာလည်းပြန်လာပြီးတော့ Mindy ရဲ့ buff ကိုနိုလန်ယူသွားပြီအဲ့တော့ objective buy တော်တော်လေးဆုံးရှုံးသွားပြီလို့ပြောလို့ရတယ် Mindy အနေနဲ့ကတော့လက်ရှိ early intro buy မှာတော့ DG ပဲတော်တော်လေးရောနေပါသွားနေတာလေးတော့မြင်တော့မြင်နေရတယ်ပေါ့နော်ဟုတ်တယ်ဆိုတော့ဒီဘက်မှာသူတို့တေကန်တယောက်လေးပဲဖြစ်သွားခဲ့တာကဲဆိုတော့ကျွန်တော်ဒါ first objective တော့ Falcon Esport ရရှိလို့တွားခဲ့ပြီးတော့ပဲ first blood ကိုလည်းသူတို့အနေနဲ့တိတ်ပိတ်ထားခဲ့ပြီဗျနောက်ဘက်ပိုင်းမှာတွားကြည့်ရမယ်ဆိုရင်6000နေရာနဲ့9000ဆိုတော့ကြားမှာ900လောက်ပဲတွားပြီးတော့ပြတ်တယ်ပေါ့နော် SMG ကတော့ပပပတ်ဒီပါရီပါရထားရတဲ့အတွက်ကြောင့်ပဲတစ်ဖက်ကဒါ main league အနေနဲ့ family space ရောဒါတစ်ဖက်ကဂျန်ငယ်နဲ့ရှင်မယ်ဆိုရင်တော့အများကြီးကွာဝါနိုင်တယ် the reason လို့ Barrett ကမှန်တိုင်းပြောရရင်ကျွန်တော်ဒီတွေးရတော့တော်တော်လေးကိုခဲတယ်သူကဒီ Federin လို့ပြောရတော့ဒါနောက်ထပ်အကင်လို့ပြော sorry အောက်မှာ minor fury တစ်ခါလေးပဲပါဝါခဲ့ပြီ SMG Danny ကြားထဲမှာတော့ဒီခေါက်တော့ဆမ်ဂျီနေတဲ့တိဆုံးလို့တွားခဲ့ပါပြီ။ကြာပြီးတော့ခဲ့ပြီးတော့ပြေးနေရပြီ။လွတ်ဖို့တော့လွတ်တော့မလွတ်ရောတော့မနေတော့ဝဲကန်စတပ်ပြီးတော့ပေးထားခဲ့ရင်လည်းနောက်မှပြစ်နေရခဲ့ပြီးရ damage ကိုဘာမှတော့ဘာဖြစ်မနေခဲ့ရဘာရဘောနော်။တကယ်ဘာဆိုဘာမှဖြစ်မနေခဲ့ damage ကတကယ်တော့မတိုးသေးတဲ့နေရာတစ်ခုမှာတော့ဘာမှလုပ်ပေးလို့မရတဲ့မော်စကိုနေနေကတော့တောက်လျှောက်ပဲစပယ်ကိုနေလေးပေးထားရမှာပါ။ကိကူပေးလို့လည်းမရတော့ဘူး။တောက်လျှောက်ပဲဟီယိုကေကတော့ပြန်လည်ပြီးတော့ပေးထားခဲ့ရရင်လည်းပဲလက်ရှိနေထားမှာ 2-1 ဖြစ်တော့ဖြစ်နေခဲ့ဘတ်လိန်ကိုလည်းခစ်ပြီးလို့လိုချင်နေခဲ့တဲ့တစ်ဖက်ကလည်းမဖဲကိုအဲ့တော့သူတို့နေနေကတော့ဘတ်လင်းရဲ့ဂိုးလိန်နာတော့ရအောင်တော့စောင်းမယ်လို့တော့ထင်နေဟုတ်တယ်ဒီဂိုးလေးကိုသူတို့ပြန်ခမ်းမှာတော့ရမယ်ရမဟုတ်ရင်ကျော်စန်ဂျီတေးတဲ့တစ်ချက်ကသူတို့တို့အတားနည်းလေးကြာရှုံးမှုတော့များသွားနိုင်တယ်ဗောနော်ပြီးတော့ကျော် Falcon Esports စန်ဂျီကဒီပွဲမှာ Flicker နဲ့ထွက်လာတာstand နေလေးများတယ်ဗောနော်ဒီ purify တုံးရင်တော့ပို့ပြီးတော့ကောင်းနိုင်တယ်ဒီချိန်မှာတော့ဒါအပေါ်မှာရှိနေသေးရဲ့အဲ internet gap ပြန်ပြီးတော့ပချာတာပြီ main di ကြားရတော့ညံ့နေအခြေအနေတစ်ခုမှာတော့ sam jie pitch နဲ့ပဲ main di ကြာသွားခဲ့ပြီဗျာလီယန်ဘုံနေပါတောက်ချက်ခွဲတာသူ ban လို့ပဲပြန်ရောက်လာတဲ့အခြေအနေတစ်ခုမှာတော့ 5-3 situation မှာရရင်တော့မလွယ်တော့တော့ဘူးနော်အောင်လဲ first တော့ youtube က9ခေါင်းလုံးဒီလာပြီးတော့ combination လောက်တိုင်း falcon esports ဒီတခါလေးပဲကျွန်တော်တစ်ဖက်က jungle hiroki ရွာချင်းတစ်ခုမှာတော့ထပ်ပြီးတော့ဒီအောက်က hero တွေကိုထပ်ယူခြင်းသေးကြဗျာသူတို့ကဆိုအော်လဲဟာဝတ်တက်ပြီးတော့လိုလိုလိုချင်တယ်နောက်ပြီး ghost ကိုလည်းပိတ်စားဖို့တော့ကြည့်တယ်မင်းတို့ fury ကြားထဲမှာတော့အော် jet မင်းတို့မိမနေခဲ့ဘူးနောက် pure fat တစ်ချို့ right time သုံးသွားနိုင်ခဲ့ရလဲပါတယ်ကျန်နေခဲ့ barrel လေးကလည်း guide win လေးနဲ့တခါလေး last save သွားခဲ့တဲ့နောက်မှာ fago esport ဟာတော့ loss ရအောင်တော်လေးတော့အဆင်ပြေတဲ့အနေအထားလေးကိုမြင်နေရပါတယ်ဆို second tower တွေဟာတော့လက်ရှိမှာပေါ်ပေါက်လာခဲ့ပါပြီအောင်လဲ tower လိုချင်တာဗျရတော့မရလိုက်ဘူးပေါ့နော်ကျော် ban ကိုပြန်ပြီးတော့ combination လောက်လာခဲ့ပြီပုံမှန်တော့ goal line က boss ကသွားပြီးတော့ fan တွေကကစ်ပြီးတော့ရှိနေချင်းဒီခုမှာတော့ sam g ပေါ်ပြတ်တက်ဖို့တော့လိုတယ်ဗျမဟုတ်ရင်ဒီ ghost ကြီးပေးရတယ်အော်သူမင်းကျော်9မိနစ်ပြည့်သွားတယ်ကျော် ghost ကြီးအကုန်လုံးကတော့ပြီးသွားခဲ့ပြီကျော် pop back စားနေတဲ့ main team ကိုတွေးနေလားကျော် position ရကတော့ jan နေနဲ့သွားပြီးတော့ပေါ်ပြီးသားဆုံးမယ်ကျော် tartin ကတော့ recently ကိုစတင်ပြီးတော့လုံနေချင်းဒီခုမှာတစ်ဖက်ကနေပြီးတော့ three out distraction land ကိုဖြစ်တာသေးတယ်မတတေကို recently ကို ac လေးပဲဗျတစ်ဖက်လာတော့မလုနော် main team အနေနဲ့ကအဓိကသူအနေနဲ့နည်းနည်းလေးတော့ reach မယူချင်တော့ပုံစံတွေတော့ဖြစ်လာခဲ့ရတယ်ဗောနော်ဘာလို့ဆိုတော့ဒီချိန်မှာသူတို့ရဲ့ object တွေအများကြီးဆုံးရှုံးထားခဲ့ရတယ် retribution ဘိုင်းမှာသွားရှင်မယ်ဆိုလို့ရှိရင်ကွာကြရရနေလေးရောဖြစ်လာတာနဲ့အညီမှာအဲဒီဘက်ကသူ့ရဲ့တေးကြတဲ့ဒါပပီဘက်ကိုပဲစားခဲ့ပြီးတော့ပဲဒီဘက်ကဒီမှာဒီတာတေအေးစေးလွတ်ပေးလိုက်တာလည်းပါ Bless you อ่ะလီရဲ့ play ပဲသူပေးလိုက်တာတော့တွေးလိုက်ရတယ်ဗောနော်စပေးသုံးတာလေးနည်းနည်းလေးတော့စောနေရမျိုးလေးတွေတော့ဖြင်းတော့မြင်တော့မြင်တွေ့လာဆိုဖေကိုတစ်ဖက်မှာ hair မဆွဲတဲ့တော့ shout တော့ Beno ရိုက်တော့ထိန်းထားရမယ် Beno ရဲ့ဒီ enemy ဂူတော့ကလည်းအရေးအမြန်နေရဆိုတော့နောက်ပိုင်းမှာတော့ပို့ပို့ပြီးတော့ Beno စိုးလာဖို့ပဲရှိတော့တယ်အေးပုံမှန်လေး energy irration တွေပါတုံးနေဗျ Jan အနေနဲ့ကောဂိုင်းလေးဝင်းနဲ့ပြန်ပြီးတော့ထွက်လာရချိန်မှာ main D ကျတော့ပြန်ပြီးတော့ fan mark ရမယ်နံပါတ် 10 low wave ကပါဝါခဲ့ပြီဗျ Samji mock ရှိနေချိန်တစ်ခုမှာတော့ထပ်ပြီးတော့ cost land ဒီလာနေကဲနေတဲ့သူပဲ Samji Hiroki တကောင်ရသွားပြီနံပါတ် K တကောင်မှာထပ်ပြီးတော့အဆုံးတက်ဖို့တဲ့ main expert နဲ့ပြပါလာချိန်တစ်ခုမှာ cost land ပြီးပေးတယ်ဗျဒါပေမဲ့နောက်မှာလေးပြန်ပြီးတော့ဒါ cage နေနဲ့သွေး14ကျန်သွားချိန်တစ်ခုမှာ
mah, dah lima lalu tua ke, tu mele polen first awat ramu lo, Sam G, ya si lalu tua ke bahu ya. Okay, so polen mah first awat sabi, lalu pira ya lalu tapi lalu mika ni mah le dua orang curi curi ni, lepas kan mufego ispo, di sini baru dulu ni negara seno kolor biru biru ni kiri, nampi Sanji damage kali, nampi mah nyai lalu labu roshi ni lalu mube, nampi barik kali, nampi tau show dina wake ansi, nampi tu yang cang line ni damage ni kat roli ubi ni kiri, lepas tu mube people liar, tau show moku lalu pira lalu yaman ni kiri, ubah no, di sini mah potong liar ni mah nampi cang darman tu tayo tapi lalu apa ini mah curi ni le Sanji, ya buro nyai babi. Ya buro nyai le, nak kau tu kali yang betul, cama le pira asih le, jangan nama le cycling ke two man, nampi apa pira dia penai di zona kau mah pam lawa ke ubi, nampi reason liu cari ni mah minor fury mah reason liu mah power ni nampi cemil energy irasih, kau pira tu nampi Moscow pira pai, zoom le kain ni mana pira siwan Sanji, pira yang lain nampi liu cawa ubi, nampi tapi apa standi pira nampi baby of visit fighter, penai win lagi ubi, nampi nampi kali penai ni pira win lagi, just let di cari mah prize award, pira pira nampi penai tu cari, nampi Sanji travel ke. Tapi bayi now mana fake e-sport, kalau tenai yang kuda lupa lu tua agi berpihak pada dia. Now masa biar piar mesolusi ni, cak cik ni berpihak ramai jam ini semua melalui. Now kan ni agak kalau lu tua agi ada, kalau butterfly madroli kau mana dofury ada, kau zona lupa ini semua melalui piar mui jauh lah senjir damage ni, madroli tu ni jodoh ni mana cak si ber, kalau cak si ber, nak faris apa posisi cak si awak lembih berpihak ber, kalau tua agi ada, now kan senjir damage ni jarang mah, tapi kan dia juga hiuk dia dah cakup bilah, eh nama A P N ini, nampak figur apa? Siapa hati ni? Mana? Ini apa yang terjadi? Ini apa posisi ni bawa? Ini apa? Tu mana ibu awak itu? Record tahun ni, tu look on look tuan ini biasa lah. Tapi ni dah di main di dua bawah. Tapi tu ikan walau dah flekan ni, Sam G apa ibu awak super posisi tahun lah. Kami takkan kata tu itu tu tepun ni dekau ni takkan ya awak cuma pakai ni biasa show aje, mana? Apa ibu awak trip ke dia? Ya si awak Sam G aro, seno pi awak biasa. Alih mah tu kalau tiri dah, tu pernah masih lo. Tapi ibu awak famous pi, ya awak biasa. Jadi pada tenor awak kan, bawa kita ke. Nama Stanley jari, tapi apa dia Sam G dia minat dua. Hero ke cecah susu cawar dia biasa. Paman om tiri dia, okay? Kau pion ni awak? Pion ni awak? Jadi mah dia ke ubeh. Paman lalu mah jauh biasa. Nampi om mana dobo, no? Tuh mewu di rone mah. Tapi sepuluh rone bayi ni mana dobo baru jaro. Lalu mewu piaji mesuruh sih le. Ada tali pion dia mah le padu abi. Yang le defen ni mati ada ni ada kuma jaro. Belum macam ni mungkin ada macam jaro. Nampi om fengu ispat ada tali ni ada kuma. Nampi kat dia le. Saya ke lauti kuala le paman ada jari mah. Jadi mana cahaya pun dia om nyala ke nama. Nampi om second awat saya cuba om dua gudeh. Usul memecah ke pola domain di first log udah sudah mewah fego e-sport jamu orang nyanyi babi. Okay, jauh fego e-sport objektif di first log mungkin cini kumaro second tower itu awi of force of phoning dia. Awalnya second tower terlalu udah sam cie pichen itu jamu udah nyawa kebi jab tu baru alisih mewisian tu awi of pola itu maka le wenai kau. Tukar epi dapat kau terlalu itu ikan wai dia nama le atrophy dia nafar di kolombia dia minor fury dia mewah power kebi tu mewah nama sam cie dia pide damage di jari maro case dia lebih acah show nu tuai nabe dini awal hiking nak kau, dia juga ni tapi dia biar mai biar. Sanji super posisi tercecer ke, yang tidak you damage di tuan ni kiri. Kalau you leh damage apa di pin ni kiri, nak cuma dia ni muka dia ber, elu mula liar baru tapi yang lain dari, kalau you kau na leh tu yang mana, tapi lo ni negara, nama kita azina tu ber, fengu iswa hara lo dia juga apa yang sih jauh tu ni aja, nak second tower tayo leh tapi you yang super jual jualan, nama penuh tapi you dari, kisah tip yang lain pun jualan, tahu siapa leh sih gaste, biar you pira kiri double kiri, sah you dawa kiri, nama nak je, mereka dawa tiba kui. Ini ya, dekat kat Sanji damage kat yang mialu gaya biobe. Dekat kat orang pergi lah ya, liam ba. Di ni amat travel gini ba Sanji. Tapi bawa cerita ni kumar. Aku mah Kato Kipiro Chan Chan ni dia. Tapi nama Jack initiated kumar ni. Mega Tower tribe udah jual ni. Tapi macam yang ini amat leh. Leh macam lah di create awal ni. Tapi leh Tower udah jauh jauh mah biar. Tapi semua ni dia piat top buat kat aro. Si lo si ni. Tapi macam di leh masih ni di sak. Mega Tower terlalu ni. Terlalu tu ikan ni cerita kumar. Fengko ispo. Dah mah papa ni mega terlalu jauh jauh agak biar ni. Nama tu lagi ni ale, tapi kalau Sanji dia ada tak kira first loga biru abi. Mega tawa ale, lo de first loga lagi mari first orang ka first mega tawa biru ya ale, mana? Ira juicy time ada di 11 minit so juicy time jadi di mabes ini dia mega basic apa malam sih lo, awal malam macam mana usul lo? Di first loga dia biru nama solusi dia tu. Oh, papa nama tiu dah show go biru dia damage Sanji. Nama lo nama lagi tawa biru ya coro malam nama biru fury biru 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 so bila nama tawa damage awal beno jadi ni aduh nama Sanji. Jadi awak mahu kerja terus atau tergeo coba lagi ni game nama Wang atau Fego e-sport. Sabio naya si tua ke babi. Isi lihat cut peti.